ငီးသားစကားကိုတက်မှတ်စလုံးပါတယ်ငီးသားစကားကိုကျွန်တော်ဒီထောက်ခံပါတယ်တက်မှတ်ပါနိုင်ငံကြီးသားစကားကိုတက်မှတ်လုပ်ပါတယ်နိုင်ငံကြီးသားစကားကိုတက်မှတ်လုပ်ပါတယ်နိုင်ငံကြီးသားစကားကိုတက်မှတ်လုပ်ပါတယ်တက်မှတ်ပေးပါတယ်အန်ဒီရလေဒီစကားနမူနာပြရတယ်လေအန်ဒီရချာလီဘတ်ကလာကြည့်နေနမူနာကြည့်သွားတယ်ကြည့်တော့ငါဒီကောင်ကစာတပရင်းလေးကြိုင်သွားကြည့်မယ်ဆိုပြီးတော့အန်ဒီရဈေးရောက်မိလာကားတွေကလည်းပိတ်နေတယ်အဲ့မှာအန်ဒီရပြေးပြီးတော့အထဲထဲဝင်တိုးပြီးတော့လက်မကုံမရရဝဲဝဲပြီးတော့အန်ဒီရတဲ့နေရာနဲ့မုတ်တွေလည်းမစားသေးဘူးသမင်းတွေလည်းမစားသေးဘူးအန်ဒီဝင်ကြည့်တယ်ဘာဖြစ်လို့အခုခေတ်ကလူကြီးတွေလည်းရှိရလေဘယ်သူမှလည်းမစော်ကားဘူးလေဒီကောင်ဟုတ်တယ်မလားဟိုလူကြီးကိုလည်းစော်ကားမဟုတ်ဒီဘက်ကလူငယ်တွေလည်းမစော်ကားဘူးဒါပြစ်တင်ပြစ်ထိုက်တာလေးတွေသူကစင်ကျင်ဖို့နဲ့သုံးသက်ဖို့အတွက်ကိုဒီကားလေးကိုအဲ့လိုရိုက်ပြတာအနည်းအရန်သဘောကျစက်သိမ့်နေလဲတာနိုင်ငံရေးစိတ်ဝင်လာတယ်နိုင်ငံရေးလည်းနေပါလို့ရဆိုတော့ဒီကားထဲမှာပါတဲ့နူနာထဲမှာပါတဲ့ဒိုင်ယာရော့တွေအရန်ကြိုက်ရည်အားကြောင့်လာကြည့်ပြတာဟုတ်ရှဲ့အဲတပီတို့မြန်မာနိုင်ငံနဲ့လေးပတ်သက်တယ်ပြီးတော့ဟိုကောင်းချင်းမကောင်းချင်းအမအမှန်ကိုလေးခွေးရှားနိုင်တယ်ဆိုပြီးတော့လာကြည့်တာပါရှင့်မိသားစုလည်းလာကြည့်တာပါရှင့်ရုပ်ရှင်ကြည့်ခဲ့တယ်အဲမဲ့ခေါင်းတွေကိုလည်းစိတ်ဝင်စားတယ်ရှစ်လေးလုံးနဲ့လည်းတိုက်ဆိုင်တဲ့အတွက်ကြောင့်ရောက်အောင်လာကြည့်တယ်နော်အလုတ်ကတော့လူတိုင်းရှိတာပေါ့နော်ရိုက်တဲ့ဒါရိုက်တာစီးကိုလည်းသဘောကျတယ်တရုတ်ဆောင်တဲ့လူတွေလည်းအားလုံးကောင်းပါလေမကောင်းတာတွေဘက်ကတရုတ်ဆောင်တဲ့လူတွေလည်းပြည်ပြင်းတယ်ကောင်းတဲ့ဘက်ကတရုတ်ဆောင်တဲ့ဟိုတရုတ်ဆောင်တွေလည်းအကုန်ကောင်းတယ်ဆိုင်ပိတ်ပြီးတော့လာကြည့်တာဆိုင်ပိတ်ပြီးတော့လေအသေးအံပြေးပြီးတော့လာကြည့်ဟိုစားရေးဆရာဟန်တာရီဝမ်သူပြောခဲ့တဲ့ဒီအမှန်တရားဆိုတာကတော့ဟိုထောက်ခံနေရင်လည်းမပြီးသေးဘူးပေါ့နော်ဆက်အမှန်တရားကိုလည်းဒီဆွဲထုတ်ပြနိုင်အောင်ပေါ့အဲ့စကလုံးကြီးပဲပြီးတော့အကြိုက်ဆုံးစကလုံးတစ်လုံးရှိတယ်ကဒါလည်းဒီကပိုင်းပေါ့နော်ကပိုင်းနိုင်ငံကြီးကပျက်စီးနေတာကျွန်တော်တို့မကောင်းမှုလုပ်နေတဲ့လူကြောင့်မဟုတ်ဘူးပြီးမကောင်းမှုကိုလက်ပိုက်ပြီးကြည့်နေတဲ့လူကြောင့်ပျက်စီးနေတယ်အဲ့စကလုံးကြီးကအမှန်တရားလူဖြစ်လာရင်တော့ပေါ့နော်အမှန်တရားကိုသိနေအောင်လည်းမပြီးဘူးပေါ့အမှန်ဟိုမှားနေတာကိုလည်းထောက်ပြနိုင်ရမယ်ပေါ့ပြီးတော့ဒီနောက်တစ်ခုကကြောက်ကြားကြည့်ရင်ခြေရာကြီးတယ်ခြေရာကြီးတော့ဟိုခြေရာခံလို့လွယ်တယ်ပေါ့အဲ့လိုမျိုးတွေပြောတာကြီးကြိုက်ပါတယ်ကြာအဲ့တော့ကြားကြည့်ရင်ခြေရာကြီးတယ်ပေါ့နော်ခြေရာကြီးရင်ခြေရာခံရတာကိုလွယ်ဟုတ်နေတို့ပြောတဲ့စကားလုံးကြိုက်ဆုံးမယ်နော်ဥပဒေဆိုတာပေါ့တော့ဟိုဒီအောက်လက်ငယ်သားဆင်းရဲသားနေဆိုပြီးတမနာအထိဖြစ်နေပါသေးဥပဒေကတပင်းကြီးတယ်ပေါ့လေဒါပေမဲ့တခုနေတို့ကြားကြတာဘယ်လောက်ကြီးပဲသူကသူအကောင်ကြီးရဲ့ပါပဲဖြစ်နေပါသေးလေကြားကြီးပဲဖြစ်နေပါသေးကြာချင်းခြေရာကြီးတယ်ခြေရာချင်းတို့ဒါလိုက်လို့တွေ့ရဲဆိုတော့ကြိုက်ဆုံးအစုံကန်းနေရဟောမကောင်းမှုတွေလှူထားတဲ့ဟာကိုရောက်အောင်ဖော်နိုင်တဲ့ဟောဘူးတွေလည်းရှိပါအညာတရရဲဝန်တန်းကောင်းတွေလည်းရှိပါလားဆိုတော့မြင်ရတဲ့အတွက်ဒါဝန်တာပြည်ပြည်ပြည်ကြာချင်းခြေရာကြီးခြေရာကြီးတော့ရှားရတာတွေ့တာပေါ့အများမဖြစ်စလောက်လုံးပိုင်ပွင့်လေးနဲ့တော့ကြောက်ကဘာဝချင်းတန်းလာညို့ဖို့မကြိုးစားနဲ့မသားနဲ့ဖြစ်တဲ့ဆိုင်ကိုဘူသားနဲ့တခါတည်းထိုးပလိုက်ကွာအင်းကဒီမိုကရေစီရတဲ့ထင်လို့ဂျူဇွားလာကိုကနိုင်ငံတော်ကချမှတ်ထားတဲ့တရားဥပဒေကိုလည်းလေးစားလိုက်နာတယ်နိုင်ငံကြီးသားတယောက်ပါနိုင်ငံကပြဋ္ဌာန်းတဲ့ဥပဒေကိုလေးစားလိုက်နော်အစားနဲ့လုံနိုင်မှဒီနိုင်ငံရဲ့နိုင်ငံကြီးသားဖြစ်မယ်လို့ကျွန်တော်ကယုံကြည်ပါတယ်လူတယောက်ကကိုယ်နိုင်ငံအပေါ်မှာတည်ဆိုင်ရှိရမယ်ပြီးတော့ဒီဟိုနိုင်ငံအပေါ်တာဝန်ကျေရမယ်ပေါ့ပြီးတော့ပြင်ကိုယ့်ရဲ့ဒီကိုယ့်ရဲ့လုပ်ငန်းဆောင်တာတွေပေါ်မှာလည်းအမြဲတမ်းတာဝန်ကျေနေရမယ်ပေါ့အမိုက်ပစ်တာအစားပေါ့ကိုယ့်တာဝန်ယူနိုင်ရမယ်ပေါ့အဲ့တော့နိုင်ငံကြီးသားပြည်သားလို့ခေါ်ပါတယ်နိုင်ငံကြီးသားတယောက်အနေနဲ့ဆိုရင်ပေါ့နော်စီကံရှိရမယ်ပေါ့ပြီးတော့ဥပဒေပေါ့ဒီကားထဲမှာဆိုရင်တော့ဥပဒေပေါ့နော်ဥပဒေကိုလေးစားလိုက်နာရမယ်ပေါ့နိုင်ငံကြီးသားတယောက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်နိုင်ငံကြီးသားဆိုလို့အမိုက်ပစ်တာလေးကအစာပေါ့နော်အမိုက်ပုံးလေးပစ်ချာလေးပြပါအဲ့လိုမျိုးလေးပေါ့အဲ့ရစမယ်လို့ရောညီမထင်တယ်အဲ့ရတေဟုတ်တော့ချင်းကောင်းပါလေနိုင်ငံကလည်းကောင်းပါလေနော်အဲ့အကြောင်းလို့ပါအရာရာဥတွေကိုလေးစားလိုက်နာတဲ့ဒီတယောက်ကိုနိုင်ငံကြီးသားလို့ခေါ်ပါတယ်အာနိုင်ငံကြီးသားတယောက်ဆိုတာဒီကိုနိုင်ငံမှာပေါ့နော်ဒီနိုင်ငံသားတိုင်းရှိတဲ့တာဝန်တွေပေါ့နော်ဥပဒေဆိုလဲဥပဒေပေါ့ဥပမာအမိုက်ပြစ်တာအစားပေါ့နော်အမိုက်ပြစ်တာဒီကိုကတော့ဘက်ကလေးပြစ်လိုက်တာပဲဒါပေမဲ့အခုလို့ကိုလို့အရောက်ပေါင်းများလာတယ်ဆိုလဲဆိုလို့ရှိလို့ရှင်ဒီညမှာအမိုက်တရားအများကြီးပွားတယ်ပေါ့နော်ကိုအမိုက်ကိုကိုသိမ့်လိုက်ချင်းဒီလဲနိုင်ငံကြီးသားပြည်သားချင်းမှာပဲအခုကတော့ဥပဒေရငွေများတရားနိုင်လို့ပါပဲအခုကဥပဒေရအရန်ဟောပါပဲဆင်းရဲလူကြတော့ဥပဒေရမနိုင်ဘူးညာအဲကြောင့်ဥပဒေကိုလိုက်ရတဲ့ပါလေလို့ပြောချင်နိုင်ငံတော်အပေါ်မှာသစ္စာစောင့်ကြည့်
ကျွန်တော်ကတော့အင်္ဂါသားတွေအားလုံးချမှတ်ထားတယ်စီကံဥပဒေကိုဒေသာလိုက်နာတဲ့ဒီနေ့ပညာဟိုအောက်ခြေကသူဖုံးစားပဲဖြစ်နေပါတယ်အဲ့ဒါနိုင်ငံကြီးသားစိတ်ကူးကောင်းတယ် idea ကောင်းတယ်နောက်ဟိုအရင်တော့တော့ဒါမျိုးတွေကဟိုဟိုပြချင်လို့ပြလို့ရခဲ့မှာမဟုတ်ဘူးအခုမှသာဒါဟို ချမဲဟိုတစ်ဖက်ကိုစွန်ကားရတဲ့မဟုတ်ဘူးဒါနဲ့ဟိုအရှိကိုဇီမဟိုဖြစ်ခဲ့တဲ့ဖြစ်ရတဲ့ရုပ်ရှင်နေနဲ့ဟိုပေါ်လာတဲ့ပေါ့နော်ဟိုနောက်ကျောင်းတိုင်းပြီမှလည်းဒါမျိုးတွေကဟိုကာကန်ရှင်တွေကလွဲလို့ဂျန်တဲ့လူတွေကဟိုကြားနေခဲ့ရတယ်ဒါတရားဖြစ်အောင်ဘယ်လိုနေထိုင်ရမလဲဆိုတာကိုကြိုက်တယ်အဲ့ဒါကိုတို့ကမိမောင်းထုတ်ပြသွားတာပါပြန်လာပါပဲ ရန်လာမှာပဲဆိုတာဘလို့လာမလဲဆိုတော့ကိုလုတ်ထက်အရေးအတိုင်းပေါ့နော်အရေးအမဲကကိုစီပြန်လာမယ်အဲ့ဒါကတော့တနည်းမဟုတ်တနည်းနဲ့တော့ပြန်ခံနေရမှာပဲပေါ့နော်တရားဥပဒေရဲ့အထက်မှာဘူးမှရှိမနေပါဘူးညီကြီးတဲ့အနေနဲ့လည်းပေါ့အဲ့လိုမျိုးကိုတားသမီးတွေကိုချစ်တယ်ဆိုလို့ရှိရင်လည်းချစ်လို့ရှိရင်လည်းနေရတဘောမရအောင်အဲ့လိုမျိုးမကောင်းမှုတွေလုပ်နေလို့ရှိရင်ထိန်းချုပ်ပေးတဲ့နယ်ပေါ
ယ်ဆိုလို့ရှိရင်ဥပဒေရဲ့အထက်မှာဘယ်သူမှရှိမနေမှာဖြစ်မယ်ဆိုတဲ့ဥစားပေါ့နော်အဲ့ဒါလေးတော့ရလိုက်ပါတယ်ဟုတ်ပါဘာနဲ့တွေ့ချင်ဘယ်တော့ပါဟောင်းဒီရဲ့တပည့်ကျော်စောက်ကြီးတွေကကျွန်တော်ကောခံတယ်အဲ့ဒါအခုခံမှုပြောမှလားအောက်ကိုပြောဒီမျိုးကြီးရတယ်ဆိုတော့ဒီတော့လေလို့လေလို့တဲုံနေတော့မင်းတို့တွေ့ပေါ်တော့ဘူတော်စားနဲ့ပုံရမြေခံပြလိုက်လို့ရတယ်မိပါရာအာနာကိုအလွဲသုံးစားလို့အာခရီးလိုက်စားဖို့ပုံတင်ကျူးလို့သူတို့အဖေတွေကဆရာတို့ထက်ယာတို့အာနာကြီးလို့ဆရာတော့မဖမ်းရတာလားရုပ်ရှင်ကားလေးကဆိုတော့တကယ်လဲစိတ်ဝင်စားဖို့လည်းကောင်းတယ်ပြီးတော့နိုင်ငံရေးနဲ့ပတ်သက်ပြီးတော့လည်းတို့တရားကိုရိုက်ကူးပုံပေါ်ပြသွားလည်းဖြစ်တယ်။အဲကြောင့်ကျွန်တော်တို့နောက်ထပ်လာပြီးအားပေးကြပါလို့ကျွန်တော်လည်းဖိတ်ခေါ်ပါတော့ကဲ။အစရင်ဆုံးဒီအကုန်လုံးကောင်းပါတယ်လို့လာပြီးအားပေးကြပါဦး။ friend တို့ရဲ့အဲ့လိုမျိုးအချိန်လေးပေါ့နော်။ဟောနောက်ပြီးပတ်စံနေပေါ့နော်။အဲ့ဒီအရာကြီးတော့လုံးဝတန်စီရမယ်လို့အမှတ်ခံပါတယ်။ဟောနိုင်ငံရေးသားစကားလူငယ်ရေးစကားအကုန်လုံးကြီးတက်နေလို့ထင်ပါတယ်။အခုလူငယ်ရေးသားရဲ့မှာအဲ့လိုမျိုးကိစ္စလေးရှိရောလေ။ဟုတ်ပါအကုန်လုံးကြည့်တင်တော့တယ်အကုန်လုံးကောင်းတယ်တကားလုံးကောင်းတယ်ဗောနေတော့အစားချောလေအလိုမောအကုန်လုံးကောင်းတယ်အကျင့်ပြစ်ချော်စွားမှုခေါ်ကမိုးယုံရဲကျုပ်တို့လိုနိုင်ငံမှာအာနာကိုအလွဲသုံးစွာနှုတ်မတရားမှုကိုပြောင်းပြောင်းတင်းတင်းကျူးလွန်နေတဲ့အမြဲတမ်းအနိုင်ရနေတော့အမှန်တရားဆိုတာခါဝရတက်ွယ်နေတယ်ဟုတ်ပါအမြဲတမ်းလည်းဖုံးကွယ်ထားလို့မရပါဘူး